ော့နှစ်စဉ်တစ်တိုင်းလို့လူဖြစ်ပါတယ်ဒီလိုပရာဟိတအလူလေးပေါ့နော်အဲတငယ်ချင်းစုပြားနေဆိုရင်လည်းဟိုအရင်နှစ်တည်းကအနာကြီးယောဂတဲ့လှဲကူကအနာကြီးယောဂတဲ့ဂေဟာလေးတွေမှာလူရန်ပြစ်တယ်ဒီနှစ်လည်းအဲ့ဒီမှာလည်းသွားလူပြစ်တယ်နောက်ပြီးတော့ဒီနေ့ကတော့တကယ်ကိုယ့်ရဲ့မွေးနေ့အစ်စ်ပေါ့နော်ကိုယ့်ရဲ့မွေးနေ့အစ်စ်လေးမှာကိုယ်မွေးထားတဲ့ဆေးရုံပေါ့ဒီဆေးရုံမှာမွေးခဲ့ရာဆိုဒီနေရာလေးကိုအမှတ်တရလည်းဖြစ်လို့လာလူပြစ်ပါတယ်ဒီနေ့ကတော့ဒီမနက်စာရဲ့ညစာရဲ့တနေ့လုံးစာပေါ့နော်အစာဟာရအဲအဲ့ဒါရဲ့နောက်ပြီးတော့ဒီဆေးရုံမှာရှိရဲ့ဟိုချုပ်တဲ့နှမ်းမာပြီးတော့ဆေးရုံတက်နေတဲ့သူတွေလူတချို့ပေါ့နော်အဲ့ဒီထဲရလူတချို့အတွက်ဟိုပေါ့ကုငွေလေးတွေပေါ့နော်ကုငွေလေးတွေစာအိမ်နဲ့လူဖို့ရှိရဲ့နောက်ပြီးတော့ခရစ်စနက်တူတူပါလာတဲ့ငွေချင်းမဆုကပြရရဲ့ဒီဇိုင်နာမကေတီရဲ့ကလည်းအတူတူလိုက်လူဖို့ရှိရဲ့သူတို့ကကြာအနှီးလေးတွေပေါ့နော်ဒီမှာကလေးမွေးကြတဲ့သူတွေဆိုတော့အနှီးလေးတွေနောက်ပြီးတော့ကလေးအင်ကြီးလေးတွေပေါ့နော်အဲ့လိုမျိုးလေးမဆုကပြရလဲအဲ့ချုပ်တဲ့နေတဲ့လူနာတွေအတွက်လူမဲတဲ့သူလည်းအားလုံးပေါ့တော့အောင်လဲပေါင်းပြီးတော့ထပ်လှူကြအောင်ပဲပေါ့ဒါပြီးလို့ရှိရင်တော့ညနေကျရင်တော့အမေရညီမလေးရနေပေါ့နော် family dinner လေးစားမယ်ပေါ့ဟုတ်သိရောမေ့တာရယ်ပေါ့အရင် session နဲ့လိုပဲမှတ်ထားတာအေး 30 plus ပါ 30 plus ဖြစ်သွားပါပြီအသက်ကိုပြပြလိုက်ပါပြီဟိုအသက်ကြီးလာတယ်ဆိုတာအိုချင်းနာချင်းတည်ချင်းကိုတရက်တစ်ရက်နီးကက်လာတယ်လို့ခရစ်ကယူဆထားတယ်ဒီလိုမွေးနေ့တစ်ခုရောက်တိုင်းအိုရတော့မယ်နာရတော့မယ်တည်ရတော့မယ်ဆိုတာပို့ပြီးတော့နီးကက်လာတယ်အဲ့တော့ကိုတည်ပြီးသွားတဲ့အခါမှာဒီအလူလေးတွေရပဲကိုနောက်ကိုကပ်ပါသွားမှာနောက်ပြီးတော့လဲကိုကိုချစ်တဲ့သူတွေကိုကူညီပေးတဲ့သူတွေအားလုံးကလဲကိုကိုသတိတရရှိနေမှာကိုပြုလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေပဲလေအဲ့ဒါကြောင့်ဟိုအခုလိုအသက်ကြီးလာတာနဲ့အမျှဟိုအရင်တုန်းကလို့ပေါ့နော်လူငယ်အရန်ငယ်တဲ့အချိန်ကလို့အပျော်ရီထက်ဒီလိုမျိုးအေဂျင့်နဲ့ကုသိုလ်အလှူဒါနလေးတွေနဲ့ပဲဟိုအေဂျင့်မီးပြောချင်ပါတယ်